Noimala Nayaniga Pilokere, Miss Universe 2013 Preliminary Competition Pianwema, Nima Lame Pite, Moza Wine, Pawan Shimpian Gabare. Adi Pianwema, Moza Wanga, Jigu Whistle, Yenigan Whistle Nina Pawan Shimpian Gabi, Pianwe Win Whistle Pite, and Niyan Yenigan Whistle Wu, the Sina Mugo Papoka, Panti Big It Up Yabare. Adi Pianwema, Pianwe Winiga, the Ujin Lai, and Ni, Mupoya Nian and Nanga and Mutigo Pioso Mesa De Season Pawan Kerelo Tiabare. ကျင်းပခဲ့တဲ့ပြိုင်ပွဲဟာလည်းအရေးကြီးတဲ့ပွဲတစ်ခုဖြစ်ပြီးတဦးချင်းရဲ့စင်မြင့်ပေါ်ဖော်မန့်စကားပြောဟန်တွက်လက်ဖြက်လက်မှုစတာတွေကိုအမှတ်ပေးရွေးချယ်တာဖြစ်တယ်လို့မစ်ယူနီဗာစ်မြန်မာအော်ဂနိုက်ဇေးရှင်းမီဒီယာဒီပါတ်မန့်ကကိုချန်လင်းသူကပြောပါရယ်မိုးဇဝိုင်ပါဝင်ရှင်ပြန်ခဲ့တဲ့အဲ့ဒီပြိုင်ပွဲမှာပြိုင်ပွဲဝင် 86ဦးပါဝင်ရှင်ပြန်ခဲ့ပြီးအဲ့ဒီအထက်မှာမိုးဇဝိုင်ကလည်းထင်ရှားတဲ့အလှမဲ့တူဖြစ်ပါဝင်ခဲ့တယ်လို့ကိုချန်လင်းသူကဆက်လက်ပြောကြပါရယ် Miss Universe 2013 ပြိုင်ပွဲကိုနိုဝင်ဘာလ9ရက်နေ့မှာရုရှားနိုင်ငံမှာကျင်းပမှာဖြစ်ပြီးပြိုင်ပွဲဝင် 86ဦးပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲဝင်နေတဲ့မှာမြန်မာအလှမဲဟာရေဘန်းအစားဆုံးအလှမဲများဆင်းမှာပါဝင်လျက်ရှိတယ်လို့သိရပါတယ်။